အားလုံးမင်္ဂလာပါအခုကျွန်တော်ပြောပြပေးသွားမှာကတော့ဖေ့စ်ဘွတ်ပေ့ချ်မှာပါတယ်အင်ဆိုက်တွေအကြောင်းပြောပြပေးသွားမှာပဲဖြစ်ပါတယ်အင်ဆိုက်တွေကိုဘယ်လိုကြည့်မလဲပြီးတော့ရင်ထိရောက်အောင်အင်ဆိုက်တွေကိုဘယ်လိုသုံးပြုမလဲဆိုတာကိုဒီဗီဒီယိုဖိုင်လေးမှာကျွန်တော်ပြောပြပေးသွားမှာပဲဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုဖိုင်လေးကိုဆုံးအောင်ကြည့်ပေးပါလို့ကျွန်တော်နေဖြစ်ပြလိုက်ရခ
Sai ခုဆိုရင်ကျွန်တော် insight ထည့်သွင်းနေပါပြီ insight ထဲမှာဆိုရင်ကျွန်တော်တို့ကဘာရှိလဲဆိုတော့ overview ရှိတယ် area ရှိတယ် follower ရှိတယ် like reach page page view ပြီးတော့ရင် page preview action on page ပြီးတော့ post event ပေါ့နော်စသဖြင့်အောက်မှာရှိပါတယ် tab တွေရှိပါတယ်ဒီမှာဆိုရင် page summary ဆိုရင်ကျွန်တော်တို့ကလွန်ခဲ့တဲ့9ရက်တုန်းက page summary ကိုကြည့်ကြတာလားဒါမှမဟုတ်ရင်today ဒီနေ့ကြည့်ကျင်တာဒါမှမဟုတ်ရင်ကျွန်တော်တို့မနေ့က data ပဲကြည့်ကျင်တာလားဒါမှမဟုတ်လွန်ခဲ့တဲ့28ရက်ကနေပြီးတော့စပြီးရဲ့ data တွေကိုကျွန်တော်တို့ကြည့်ကျင်တာလားလို့သူမေးပါတယ်အဲ့မှာဆိုရင်ကျွန်တော်လွန်ခဲ့တဲ့28ရက်လို့ကျွန်တော်ရွေးလိုက်မှာပေါ့နော် okay လွန်ခဲ့တဲ့28ရက်ဆိုရင်တော့ကျွန်တော်ရဲ့ဒီ page ကတိတ်ပြီးတော့ခြေနေမကောင်းခြေနေမကောင်းဆိုတော့ကျွန်တော် key တွေသွားရည်လည်းရှိရတော့ကျွန်တော် post တွေကိုလည်းတခြားဟိုပေါ့နော်ပုံမှန်မတင်ပြဘူးဖြစ်နေတယ်အခုအဲ့ဆိုရင်ကျွန်တော်ဒီရလူကြီးကြည့်လို့အဆင်ပြေအောင်ကျွန်တော်လွန်ခဲ့တဲ့9ရက်နေလောက်ပါပဲလုပ်လိုက်မယ်။ Okay ဒီမှာဆိုရင်လွန်ခဲ့တဲ့9ရက်နေဆိုရင်လည်းဒီကသူ့မှာပြနေတဲ့ indication number တွေကတော့ပြောင်းသွားပြီပေါ့နော်။အဲ့မှာဆိုရင်ဒီမှာပါရှိလဲဆိုပထမဆုံးဆိုရင် action on page မှာဆိုရင်ကျွန်တော်တက်လာပါတယ် total action on page ဆိုပြီးတက်လာတယ်။နောက်မှာဆိုရင် page view page ကို view ဘယ်လောက်ရှိပြီပေါ့နော်။နောက်ပြီးတော့ page preview ကဘယ်လောက်ရှိသွားပြီလဲ။ဒီမှာဆိုရင်ကျွန်တော်ကြာပါပါတယ်။ပြီးတော့ရင် page like ကဘလောက်တက်သွားလဲအဲ့မှာမှကျွန်တော်တို့ဒီမှာဆိုရင်ဗာရှိလဲဆိုရင်ဟိုအစိမ်းလေးရဲ့အပြာလေးရဲ့ပြတာလည်းညာနှောင်းရှိရပေါ့နော်ဟို grab နှစ်ခုရှိရအဲ့မှာမှဒီအပြာလေးတွေက organic organic ဆိုတော့ဗာပြောရလဲဆိုရင်ကျွန်တော်တို့ပတ်သက်မပေးဘဲနဲ့ရတဲ့ reach တွေကိုလည်းပြောချင်တာဖြစ်ပါတယ်ဒီ like တွေလည်းပြောချင်တာဖြစ်ပါတယ်ပြီးတော့ရင်ကျွန်တော်တို့ကဒီအစိမ်းလေးရတော့ကျွန်တော်တို့ဗာလုပ်တဲ့ဟာလဲဆိုရင်ဖိတ်ပြီးတော့เนาะကျွန်တော်တို့ပတ်သက်ပေးပြီးတော့မှရတဲ့အရာဖြစ်ပါတယ်ရှိမယ်နောက်တစ်ခုကကျွန်တော်တို့ဒီမှာလဲထုံနေတကောင်ပဲပိုးအပေါ်ဆုံးမှာဆိုရင်ကျွန်တော်ပါပါလဲဆိုရင် organic or organic paint ဆိုတာရှိပါတယ် organic ဆိုတာပြလေးပဲသူကလဲ iPhone မနိုင်ပဲ grab လေးကိုပြထားတယ်အဲ့တော့ကျွန်တော်တို့ကဒီမှာကြည့်လို့ရပါတယ် okay ပြီးတော့ရင် page story page story ကလဲကျွန်တော်တိတ်ပြီးတော့မတင်ပြဘူးပေါ့နော်ဒါပေမဲ့ကျွန်တော်တင်ရမှာပါနောက်ပိုင်းနေကြရင်တော့ဒီမှာဆိုရင် recommendation ဘယ်သူတွေ recommendation data ရလဲကျွန်တော်မှမရှိပါဘူးအဲ့တော့ဒီမှာပြထားမရှိဘူးနောက် post engagement ဆိုတာရှိတယ် engagement ဆိုတာဘာလဲဆိုတော့ like လုပ်တဲ့လူတွေပြီးတော့ရင် share လုပ်တဲ့လူတွေ comment ဖေးတဲ့လူတွေကျွန်တော်တို့ page post ကို tag လုပ်တဲ့လူတွေဒါတွေအကုန်လုံးကျွန်တော်တို့ကဘာဖြစ်လို့ပြောလဲဆိုရင် engagement လို့ပြောရဲပေါ့နော်ဒါဆိုရင် engagement ဆိုရင်တော့တော်တော်လေးတိုးတက်လာရှိတယ်63ကျော်ခန့်လုံးဒီတိုးတက်လာတဲ့ page response ဒါကတော့ကျွန်တော်တို့ဘက်ကနေပြီးတော့ဒီ comment ပြန်တဲ့အချိန်ကြီးပေါ့နော် comment ပြန်တဲ့အချိန်ကြီးဆိုရင်ဘယ်လောက်တော့ဟိုကြာလဲပေါ့နော် rate ပြန်နေဒီမှာကြည့်လို့ရတယ်ကျွန်တော်ဝင်လင်ပြောရင် page က comment ကိုတိတ်ပြီးတော့မပြန်ပြစ်ဘူးပေါ့နော်အဓိက video content နေပြီးတော့ short လုပ်ပြနေတယ်ဆိုတော့နောက်ပိုင်းကျရင်တော့ကျွန်တော်ဒီဘက်မှာ message တွေကိုလည်း response လုပ်ဖို့အတွက်ကျွန်တော်အချိန်ပေးမှာပါအဲ responses ပေါ့နော်အဲ့ဒါရှိတယ်နောက်တစ်ခုက video ပေါ့ကျွန်တော်က video အများစုတင်တယ်ဆိုတော့ကျွန်တော် video ရဲ့ခဏရတော့တော်တော်တက်တယ်ဗီဒီယိုရဲ့ဒီ percentage rate ကတော့တော်တော်လေးတက်တယ်ပြီးတော့ရင် page follower ဒါတွေရှိရဒါတွေကိုကျွန်တော်တို့ကြည့်လို့ရရပါတော့ဒီ data တွေကိုသေးသေးလိုချင်နေဆိုရင်လည်းကျွန်တော်တို့ excel နဲ့ဒီဘက်ဘေးမှာ export data ဆိုတာရှိရထုတ်ပြီးတော့ကျွန်တော်တို့ client ကိုပဲဖြစ်ဖြစ်ကျွန်တော်တို့အခြားလူတွေပေါ့နော် co sponsor ပေးထားတဲ့လူတွေပဲဖြစ်ဖြစ်ဒါမျိုးလေးတွေပြလို့ရပါတယ်ဒါကတစ်ပိုင်းပါပြီးတော့ရင်နောက်ဒီမှာဆိုရင်ကျွန်တော်တို့ကဘာလာလဲဆိုရင်ဒီမှာကျွန်တော်တို့ရဲ့ဒီโพสต์ดีป่ะเนาะโพสต์เนี่ยဒီဘက်မှာဆိုရင် your five post recent post ဆိုပြီးတော့ရှိတယ်ကျွန်တော်တို့လွန်ခဲ့တဲ့ဒီ9ရက်တုန်းကတင်ထားတဲ့ post ဆိုပဲသူကပြတာလေအောက်မှာအကုန်လုံးကြည့်ခြင်းနဲ့ဆိုရင်တော့ see your post ဆိုပြီးရှိတယ်အောက်မှာအကုန်လုံးရှိတယ်ပေါ့เนาะဒါမျိုးတွေရှိတယ်ဒီမှာဆိုရင်လည်းကျွန်တော်တို့ကကျွန်တော်ဗီဒီယိုလေးတွေကြီးပဲတောက်လျှောက်တင်ထားတာဆိုတော့ဒီမှာ video type ဆိုရင် video ပုံစံလေးတွေပြထားတယ်အောက်မှာဆိုရင်တော့ကျွန်တော် post နဲ့ဒီ YouTube link ကိုကျွန်တော်ရဲ့ဒီ YouTube link ကိုဒီမှာချိန်ထားတဲ့အတွက်ဒီမှာဆိုလဲ YouTube link လေးပြရတယ်targeting ကတော့ကျွန်တော်မြန်မာပဲယူထားရတော့သူက public မှာပဲပြတာ public ပဲပြပေးထားတယ်နောက်တစ်ခုက reach reach မှာဆိုရင်လည်းကျွန်တော်တို့ကနှစ်ပိုင်းရှိတယ်ဒီဘက်မှာဆိုရင် organic ရှိတယ်ပြီးွားရင် paint ရှိတယ်ပြီးွားရင် public reaction comment share ဆိုပြီးရှိတယ်ဘောနော်ဒါတွေလည်း d
ဒီမှာဆိုရင်ဒီတေးချာလေးပြပေးထားပါတယ်။ဒါဟိုမှကျွန်တော်တို့ကဥမာပေါ်တခြားလူကိုကမအားဘူးတခြားလူအထားရဲ့အေဂျင်စီကိုအထားဆိုရင်ကျွန်တော်တို့ကဒီရဲ့ကျွန်ညာရဲ့အဖက်တစ်ဘယ်လိုရှိလဲပေါ့နော်ဘယ်လောက်ဖြစ်နေလဲဆိုတော့ကျွန်တော်တို့ကြည့်နေတယ်ဆိုရင်ဒီမှာဖြူပရိုမိုးရှင်းနေလိုက်လို့ရပါတယ်။အဖြူပရိုမိုးရှင်းမှာဆိုတော့ဒီတေးကျွန်တော်တို့ပါလာလိမ့်မယ်။ကျွန်တော်တို့ဗီဒီယ
ဒီမှာဆိုရင်ကျွန်တော်တို့ဒီမှာဆိုရင်ကိုယ့်ရဲ့ဘာကြောင့်လို့ဒီ website မှာလုပ်ထားလဲဆိုရင်ဒီမှာဆိုရင်ကိုယ့် product ကဂျန်ကုန်ကလူတွေပဲဖြစ်ဖို့အတွက်ဆိုရင်ကျွန်တော် targeting ကိုပြန်ပြီးပြန်ချိန်ရပါတယ်အဲ့ဒါကတော့နောက်ဗီဒီယိုမှာကျွန်တော်သိစိတ်ပြောပြပါမယ်ဒီမှာဆိုရင် Amazon ကချင်းပါမယ်နောက်ပြီးတော့ကြရပါโอเคဒါကတော့ဝင်ဖြစ်သွားပြီ
ဒီမှာဆိုရင်ဥမာကိုကြိုက်တဲ့ဥစ္စာပေါ့နော်ကိုကြိုက်တဲ့ဥစ္စာဆိုကျွန်တော်အဲလိုထည့်ရမလဲဆိုရင်ဥမာပေါ့ကျွန်တော်ရဲ့ page တစ်ခုရှိပါဦးနော်အဲ့ page တစ်ခုကိုကျွန်တော်အဲဒီ page ကိုကျွန်တော်ကြည့်ချင်ဒီ page မှာသူတို့သူပါလုံးနေလဲဆိုတော့ကြည့်ချင်ကျွန်တော်သူများဟာမြည်ချင်လို့ပေါ့နော်ကိုဒါတစ်ခုကိုဘယ်လိုဆွဲထည့်လိုက်တာဖြစ်ပါတယ်โอเคအဲ့ဆိုရင် ဒါဆိုရင်ကျွန်တော်တို့ကပုံမှန်ချီပြီးမှတက်ဖို့ရဲ့ page မှာဆိုရင်သူပါတင်ထားလဲဆိုတာကိုကျွန်တော်တို့ကြည့်လို့ရတယ်ဒါပေမဲ့ကျွန်တော်ရဲ့ အဲ့ဒါတွေကိုကျွန်တော်တို့နေပြကြည့်လို့ရပါတယ်โอเคဒါဆိုရင်တော့ကျွန်တော်တို့ဒီ insight ကိုကြည့်တာလေးတော်တော်လေးလဲစုံမလောက်ပါပြီโอเคအားလုံးလည်းဆင်ပြေမယ်လို့မျှော်လင့်မိပါတယ်အားလုံးအထူးကျေးဇူးတင်ရှိပါတယ်